เอ็งลาบ้องเนี่ยคานยองติสุติเฮียเรวิกว่าปาลุมอีทันลายายองตามะกะงานเนี่ยจีเรสิกเดตะปันเปลี่ยนเลยลันเตวิติเนตติเมงลามาเดี่ยวตายดีบากันนบีกะปีดาบันลีดีลูกะอเส้นชาวดาสิงสุลันสันจะบาสิงสุสะปะทะมะเยชูคริสต์ตอนามะอาภิกะรวะปิโนคนเสตตาไลปะเอจรนามะยะรอมาอองคูโคบะดาบิชิจุยมวยะมีกะร ตายาสุติชวยญาณีโลกขอได้อภัยญูเนี่ยเป็นจี้อยู่กับဖြစ်มาเลยพระทခင်เจตุรเจ้าณทางคุณเนี่ยมาเยชูคริสต์တော်ก็มีมีแก่เต็มปายရှင်ဖြစ်လက်ခံယုံကြည်ပြီးณทางงาคุณเนี่ยมาสัตว์ถึงพี่တော့ดังกงหมอบีเอ็มสตูดิโอเจ้ามาสัตว์ถึงณทางงาณทางชอบณทางคนละคุณเนี่ยต้มเนี่ยตันๆ GTH ဘွဲကိုကျွန်တော်ရရှိခဲ့ပါတယ်။လက်ရှိမှုတော်ဆောင်ရတာကတော့ကျွန်တော်ဒီအဘီတိုင်းကြံခင်းမြို့နယ်တွင်ကြီးကျေးရွာမှာဖြစ်ပါတယ်။2009ခုနှစ်ကျွန်တော်GTH ဘွဲကိုMCDS ကျောင်းမှာရရှိပြီး2010ခုနှစ်စတိုင်းတိုင်းတမှုမြို့CTS ကျောင်းမှာဆက်လက်ပြီး မပြေရအောင်ဆက်လက်စီးပြီးတော့2016မှာစလာ17ရင်းနေမှာယခုကျွန်တော်လက်ရှိမှုတော်ဆောင်တဲ့အရာဝန်တန်းတန်ရင်းမျိုးနဲ့တွင်ကြီးကျေးရွာဗမာလူမျိုးတွေနေထိုင်တဲ့နေရာမှာစတင်ပြီးတာနာပြုနေနဲ့တောက်ရှိခဲ့တာဖြစ်ပါတယ်။ကျေးဇူးတော်အားဖြင့်ယခုဆိုလင်မယုံကြည်သူဗမာလူမျိုးအယောက်40ကျော်ဒီနေ့ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတော့ ခခဲကြားတွေထဲကနေပြီးတော့မှယခုဖရာသခင်ကျေးဇူးတော်ကြောင့်အစိုးရမှာတရားဝင်သာသနာမြင့်နဲ့ဖရာကြောင့်ဆောက်လို့ဖို့ရရှောက်တင်ခဲ့ပြီးယခုဆိုလင်အစိုးရအတိမတ်ပြုပုံစံတရား၅တရား၆သာသနာမြင့်နဲ့ဖရာကြောင့်ကျွန်တော်တို့ရရှိခဲ့ပြီးယခုတရားဝင်ကျွန်တော်တို့ဘုရားကိုယ်ကချီးမွမ်းခြင်းများ MCDS ရဲ့အမှတ်တရများစွာဘဝမှာကြံနေခဲ့ပါတယ်။တဲ့နေနဲ့ကစုံရဲ့သွဲပြက်ကစားနေရပြီးစားမရှည်လဲအားမငယ်ပဲနဲ့တငယ်ချင်းများနဲ့ဆရာဆရာမများနဲ့စုံတွေ့ခဲ့ရတဲ့တလင်းကလေးဟာကဲတော့ခမမမိနေပါဘူး။ကျွန်တော်တို့ဘောလုံးကစားတာတွေဗောလီဘောပုတ်တာတွေ မျိုးမျိုးကျွန်တော်တို့ရဲ့ဘဝမှာအမှတ်ရစရာတွေများစွာရှိပါတယ်။ MCDS မှာပညာလေးလာစီးပူးရဲ့ကျေးဇူးတွေဟာယခုတာနာခွင့်ရောက်တဲ့အခါမှာသင်္တမအထောက်ပြုပါတယ်။စာတွေ့အချင်းသင်ကြားခဲ့ရပေမဲ့လက်တွေ့တကယ်အမှုတော်မြတ်ထက်မှာပါဝင်စက်ကလှုပ်ဆောင်တဲ့အခါမှာတကယ် MCDS ကျေးဇူးတွေဟာလက်တွေ့ဘဝမှာများကြီးအသုံးဝင်ခဲ့တာဖြစ်ပါတယ်။ အကောင်MCDS ရှေ့ကျွန်တော်ဆရာကြီးဒေါက်တာအောင်မဆရာအောင်စံဖို့ခုခေါ်တော်မူခြင်းခံရတော်ညာလည်းပဲဒီနေ့ဖျားသခင်ရဲ့ကျေးဇူးမေတ္တာကရုဏာအားဖြင့်ကျွန်တော်MCDS ကျောင်းမှာမျက်နာမငယ်ရပဲနဲ့ကောင်းဆုံးကံပြီးဆုံးတဲ့အောင်ဒီအောင်ဖွင့်ဖို့ဒီနေ့ဒီနေ့လည်းဆက်ကြည့်ရစီ အဘယ်ဖြစ်ဖြစ်ယခုကျွန်တော်တို့MCDS ကျောင်းရဲ့ကျေးဇူးအားဖြင့်လက်ရှိအပြုတော်ဆောင်ရတဲ့နေရာမှာကြောက်ဆုံးသောဝိညာဉ်များစွာကိုဘုရားသခင်နိုင်ငံတော်ထဲသို့ပို့ဆောင်ကောင်းကြီးပေးပြီးကြာရကန္တမှာဒီနေ့ MCDS ကျောင်းချက်တယောက်အနေနဲ့MCDS ရဲ့ကျောင်းကြီးသာဝစီရင်နာပွင့်လန်းလေးရဲ့ဘုရားအမှုတော်မြတ်ထဲမှာ MCDS ကျောင်းသား အောင်းတွေတကယ်စက်ကနေတဲ့ဆိုတဲ့အကြောင်းကိုရောက်ကန်သိရှိဖို့ရတယ်။ဒီနေ့ကျွန်တော်ကိုလည်းပဲဆရာဆရာမများနဲ့တကွတင်ငယ်ချင်းအားလုံးကလည်းအသက်ပြည့်နေတဲ့စီတောင်းပေးစီဘာကြောင့်လဲပြောကြလိုက်ပါတယ်။ဒါကြောင့်ယခု MCDS ကျောင်းမှာတာဝန်ထမ်းဆောင်တဲ့အမှုတော်မြတ်တဲ့ပါဝင်စက်ကလည်းရှိနေကြတော့ဆရာပီတာနဲ့တကွဆရာဆရာမများအားလုံး သာရွေ့ဖျားချေမှုတော်မြတ်ထက်မှာပါဝင်ဆက်ကတ်ခြင်းနဲ့မှုတော်မြတ်ရဲ့နိုင်ငံတိုင်းရှင်ရဲ့နိုင်ငံသားဒီကောင်းများကိုသာရွေ့ထုတ်ပေးနိုင်တဲ့
တောင်းတော်ကြီးဖြစ်ဖို့အလို့ငါလည်းပဲကျွန်တော်ဆင်းရဲကြရစီတောင်းပန်ရေးရှိတာအဲ့ဒါ MCS နဲ့တကွဆရာဆရာမများတကယ်ချင်းအားလုံးဒီနေရာကနေပြီးတော့ပါရအခုတော့ရတဲ့အခက်ခဲကြတဲ့မှာလက်ပြချလိုက်ရကြာရကန္တမှာမကြီးမကျူပဲနဲ့ပါပြီးစက်ကအစီခံကြပါစို့လို့ကျွန်တော်ဒီနေရာကတလုံးတိုက်တော့ပြောကြလိုပါတယ်။အဲ့ဒါနှစ်သက်မင်္ဂလာမှာဖျားကောင်းကြီး6စီသိတယ်ရရှိကြပါရှိသလားလို့ဒီမှာဒီနေရာကတော့ပြတာပေါ့။တောင်းပြီးအပြည့်လုံးချပါတယ်။ရောက်တိုင်းကိုဖျားရှင်တောင်းကြီးကောင်းကြီး